ဒီကနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့ကဗျာကဏ္ဍမှာဆရာနိုင်မြမရေးသားတဲ့ထမင်းအိုလီတဲပရစီကိုဆိုတဲ့ကဗျာလေးကိုရွတ်ဖတ်ပေးခြင်းပါတယ်ထမင်းအိုလီတဲပရစီကိုတော်လန်ကြီးဆိုတာအစာပြေစားစရာမဟုတ်ပဲတရေစာမဟုတ်ဘူးငါတို့ပြည်သူတွေအတွက်ထမင်းဦးတည်နေကြတာဖြစ်တယ်ထင်းရှားတဲ့လူကရှားရေခတ်တဲ့လူကခတ်စံစေးတဲ့လူကစေးမီးမွေးတဲ့လူကမွေးနဲ့တတိုင်းတပြီလုံးကိုကျွေးဖို့ပဲနှုတ်ပြီးနှစ်ပြီးသားကူမှခူးပြီးခတ်ပြီးစားကျင်ကြတဲ့အပေါ်ရင်အသွေးရောင်ဇေယိုက်တဲ့လူတွေခေါ်တံပီးတော်မလိုက်တဲ့လူတွေနဲ့တော်လန်ကြီးချောင်နှိုက်မဲ့လူတွေကတော့ပကံစီးပြီးမှထမင်းကျွေးကြလာကြတိုင်းကြဝိုင်းကြထမင်းကိုပော့ပွတ်စုမှမင်းမျိုးအဆက်တစ်ဆက်ထူကြမယ်နိုင်မြမှာ